အားလုံးမင်္ဂလာပါခင်ဗျာ။ဆရာပိုင်2 3 channel မှာပြန်လဲကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီနေ့မှာကျွန်တော် channel ကမိတ်ဆွေတွေကိုကျွန်တော်ဘာကြောင့်အလောင်းမြောက်ပေးရလဲဆိုတော့ကျွန်တော်2 3တွက်စင်ဖြစ်တဲ့ကျွန်တော်2 3ကိုမနက်တစ်ချိန်ညနေတစ်ချိန်ဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်မနက်ခင်းတစ်ချိန်ဖြစ်ဖြစ်ညနေတစ်ချိန်ဖြစ်ဖြစ်အမြဲတမ်းပေါက်ဖို့အတွက်ကျွန်တော်တို့2 3ကိုဘယ်လိုတွက်ပြီးတော့ထိုးရမလဲဆိုတာကိုဒီဗီဒီယိုလေးမှာအစအဆုံးရှင်းပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော် channel လည်းအကြီးတော့မိတ်ဆက်ပေးပါရစေ။ကျွန်တော် channel မှာဆိုရင်ကျွန်တော်2 3ကိုဒီအပူလိုက်ပါထိုးရမယ်ကျွန်တော်2 3ဘယ်လိုတွက်ပြရမလဲဘယ်လိုရှိရင်အပူတွေဘယ်လိုချိန်မှာဆင်းတက်တယ်ပြီးတော့အစုံပေါ့နော်ကျွန်တော်တင်းရာနေမှာဘလို့ပေါက်ဖို့တက်ထိုးရမယ်ဆိုတော့ခဏလေးအကုန်လုံးလည်းကျွန်တော်ဒီ channel လေးမှာတင်ပေးထားပါတယ်အဲ့တော့မိတ်ဆွေတို့ကကြိုက်နေတတ်တယ်ဆိုရင်တော့ကျွန်တော်ရဲ့ဒီ channel လေးကိုဝင်မဲ့ video လေးနှိပ်ပြီးတော့ပုံမူလာလေးတစ်ချက်နှိပ်ပြီးတော့အောက်မှာ video လေးတွေကိုတပုတ်ချင်းစီတိုင်းမှာကြည့်ပြီးတော့ upload ရပါတယ်ဗျာနော်ဒါဆိုတော့ကျွန်တော်ဆက်လာပါသလိုမနက်ခင်းတစ်ချိန်ဖြစ်ဖြစ်ညနေတစ်ချိန်ဖြစ်ဖြစ်ဒါမှမဟုတ်မနက်ခွန်းညနေရောဖြစ်ဖြစ်ပေါက်ဖို့အတွက်ဘလို့မျိုးတူတီကိုတွက်ပြီးတော့ထိုးရမလဲဆိုတာကိုဒီ video လေးမှာအစအဆုံးကြည့်ပြီးတော့အားပေးသွားကြပါအောင်ခင်ဗျာโอเคပါကျွန်တော်ဆိုတော့ဗီဒီယိုလေးကနေအားလုံးကိုပြန်လေးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီမှာဆိုရင်တော့ 2D အလွယ်ကူဆုံးတွက်နေဆိုပြီးတော့ကျွန်တော်ခေါင်းစဉ်နဲ့ထွက်ရတယ်အောက်မှာကတော့ modern internet ပြီးတော့ 2D ထွက်စင်ပေါ့เนาะဒါကတော့ဘာမှမဟုတ်ဘူးဒီကျွန်တော်ဒီ 2D app လေးကနေကြည့်ရမယ့်ဟာလေးပေါ့เนาะအလွယ်ကူဆုံးလေးပဲဒီ 2D တွက်နေလေးအဲ့တော့မိတ်ဆွေတို့ဗီဒီယိုမကြော်ဘဲနဲ့အစားဆုံးကြည့်ပြပါမယ်ခင်ဗျာဆိုဒီမှာမနက်ရေးထားတယ်ကျွန်တော်ညနေရေးထားတယ်ပြီးရင် 2D အလွယ်ကူဆုံးတွက်နေကနေစမယ်ဒါဆိုလို့ရှိရင်မနက်မှာကကျွန်တော် modern တွေကနေမနက်သွားကြည့်မယ်ဆိုတော့ကျွန်တော်လွယ်လွယ်လေးပဲဒီတွက်နေလေးကဘယ်လိုလဲဆိုတော့ကျွန်တော်တို့ဥပမာကျွန်တော်ဒီရက်14ရက်ဆိုရင်14ရက်နေ့အတွက်တွက်မယ်ဆိုရင်မနေ့က13ရက်နေ့ကကနောင်ယူရတယ်။ဟုတ်ပြီနော်။ဒါဆိုလို့ရှိရင်ကျွန်တော်13ရက်နေ့အတွက်တွက်မယ်ဆိုရင်10ရက်နေ့ဟာယူရရင်ဒါဆိုလို့ရှိရင်ကျွန်တော်ဒီရက်ကျွန်တော်14ရက်နေ့တွက်တဲ့ဟာကိုတော့ကျွန်တော်ကမယူပြသေးဘူး။မယူပြသေးဘူးဆိုတာကျွန်တော်တို့မိတ်ဆွေတို့အရင်ဆုံးဒီတွက်စင်လေးကမှန်ကန်ကြောင်းလေးအရင်ဆုံးပြမှာဖြစ်တဲ့အတွက်ကျွန်တော်ဒီ13ရက်နေ့ဟာကိုနောက်ရက်ဟိုကတွက်လိုက်မယ်နော်။13ရက်နေ့ဟာတွက်ပြီးတော့13ရက်နေ့ဟာကိုကျွန်တော်ဒီ14ရက်နေ့အတွက်ကိုဆက်တွက်လိုက်မယ်။ဒါဆိုလို့ရှိရင်13ရက်နေ့ဟာယင်တွက်မယ်ဆိုရင်ကျွန်တော်ဒီ10ရက်နေ့ကကနန်းလေးကိုအရင်ယူရတယ်ဒါဆိုလို့ရှိရင်10ရက်နေ့ကနန်းလေးယူရမယ်ဆိုတော့လိုလေးလေးပဲ10ရက်နေ့အတွက်ကကျွန်တော်ယူရမယ်ဆိုရင်ဒီမှာမနက်ခင်းပိုင်းအတွက် modern internet ဆိုရင်ဒီမှာမနက်ခင်းပိုင်းတဲ့ modern internet နေ့လယ်ခင်းပိုင်းတဲ့ modern internet ဆိုရင်ဒီမှာနေ့လယ်ခင်းပိုင်းတဲ့ modern internet မနက်ခင်းပိုင်းဆိုရင်ဒီမှာ9:00ညထွက်တယ်ညနေပိုင်းဆိုကျွန်တော်4:00ထွက်တယ်အဲ့ဒီကကနန်းလေးယူပြီးတော့ကျွန်တော်ဒီကကနန်းလေးတွေကိုတွက်မှာဒီဟိုခွန်လေးနဲ့ရှစ်ချက်ထွက်ခဲ့တဲ့ကနန်းတွက်ပြရမှာပေါ့နော်ဒါဆိုလိုလေးလေးပဲဥပမာကျွန်တော်ဒီ13ရက်နေ့ဟာအတွက်တွက်မယ်ဆိုရင်ကျွန်တော်ရှစ်ဆက်ဒီ12ကိုယူတယ်13ရက်နေ့အတွက်တွက်မယ်ဆိုရင်12ကိုယူတယ်ပြီးတော့14ရက်နေ့အတွက်တွက်မယ်ဆိုရင်13ရက်နေ့ဟာယူရပေါ့တရက်ကြိုပြီးတဲ့သဘောဒါဆိုရင်ဘာမှမခက်ဘူးကျွန်တော်ဒီမှာကျွန်တော်ဒီမှာရေးပေးထားတာလေးကဘာလေးလဲဆိုရင်ကျွန်တော်တို့မနက်ခင်းပိုင်းအတွက်တဲ့သူက modern internet ကိုယူရမှာပေါ့နော်ဒီမှာမနက်ခင်းပိုင်းအတွက် modern internet ကိုယူမှာဖြစ်တဲ့အတွက်မနက်ခင်းပိုင်းအတွက်ကျွန်တော် modern internet ကဘာကနန်းလေးဖြစ်မလဲဆိုတော့တစ်ချက်သွားပြီးတော့ကျွန်တော်ဆက်နောက်ဒီမှာသွားကြည့်လိုက်လွယ်လွယ်လေးပဲမနက်ခင်းပိုင်းအတွက် modern internet ကဟောဒီမှာကျွန်တော်တို့9နိုင်ခွေလို့ရှိမှရေးထားရပေါ့ဒါဆိုမနက်ခင်းပိုင်းအတွက် modern internet မနက်ခင်းပိုင်းအတွက် modern internet ကဟောဒီမှာ64နဲ့83ပေါ့နော်အဲ့ဆိုကျွန်တော်ကဒီမှာ64နဲ့83ဆိုပြီးတော့ကျွန်တော်ကဒီမှာရေးလာအောင်ပဲဗျာနော်မနက်ခင်းပိုင်းတော့ modern internet က64နဲ့83ပါတဲ့ဒါဆိုရင်ကျွန်တော်ဒီမှာ64နဲ့83ကျွန်တော်အဲ့တော့ကျွန်တော်ကင်မရာနဲ့ပြတော့ပြီးမှကုန်ပြမယ်နော်ဒါဆိုညနေခင်းပိုင်းအတွက် modern internet ဆိုရင်ဟောဒီမှာညနေခင်းပိုင်းတော့ modern internet က68နဲ့ကျွန်တော်တို့ပါတယ်83ညတယ်ဗျာနော်68နဲ့ကျွန်တော်83ညဖြစ်ပါတယ် okay အောက်ကကျွန်တော်ဒီမှာကျွန်တော်ရေးပြထားတဲ့ဒီ 2D ရောထွက်စင်ဆိုတာကကျွန်တော်ဒီ 2D ထွက်ပြီးသားကနန်းပြောပါကြာဆွမ်းတာကျွန်တော်ပြောတဲ့ကနန်းလေးရေးထားပြီ 2D ထွက်စင်ဆိုတာကျွန်တော်ဟောဒီမှာရှိတဲ့ကျွန်တော်မနေ့ကကျွန်တော်တို့ထွက်ခဲ့တဲ့ကနန်းဆိုတာကျွန်တော်ဒီမှာ12ရက်နေ့ထွက်ခဲ့တဲ့ကနန်းကကျွန်တော်ဒီမှာ939.24ပေါ့နော်ဒါဆိုရင်939ကကျွန်တော်မနက်ခင်းပိုင်းဖြစ်တဲ့အတွက်939ကိုမနက်ထဲထည့်မယ်24ကျတော့ကျွန်တော်ညနေခင်းပိုင်းဖြစ်တဲ့အတွက်24လို့ကျွန်တော်ဒီမှာညနေခင်းပိုင်းထဲမှာထည့်လိုက်တယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာကနန်းလေးကတော့ကျွန်တော်24ပါညာအကုန်ရေးပြီးသွားပြီဒီမှာနော်ဒါဆိုရင်ကျွန်တော်တွက်လို့ရပြီတွက်လို့ရပြီဆိုတော့ကျွန်တော်ဖုန်းလေးကိုညင်အောင်လို့ကျွန်တော်တောက်ထဲမှာခဏထည့်လာမယ်နော်ဗီဒီယိုလေးကိုမကြော်ပဲကြည့်မှမိတ်ဆွေတို့ကပို့ပြီးတော့ဒီလိုမြင်ရထင်တာရှိမှာပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာဆိုမြင်ရတော့ပြီနော်ဒီလောက်ဆိုโอเคဒါဆိုရင်ကျွန်တော်တွက်မယ်စတွက်မယ်ဒါဆိုရင်ကျွန်တော်ဘယ်လိုတွက်ရမလဲဆိုတော့ကျွန်တော်ဒီမှာမနက်ခင်းပိုင်းအတွက်ကနန်းလေးတွက်ပြီးရောဒီမှာပေါင်းမယ်ပြီးညနေခင်းပိုင်းအတွက်ကနန်းလေးတွက်ပြီးတော့ပေါင်းမယ်ဟုတ်ပြီနော်ဒါဆိုမနက်ခင်းပိုင်းအတွက်တွက်မယ်ဆိုတော့ကျွန်တော်ဒီမှာပေါင်းလိုက်အောင်ဒီ3လုံးလေးကိုပေါင်းမယ်ဒီ3လုံးလေးကိုပေါင်းတော့ကျွန်တော်တို့ဒီမှာ4ရဲ့3ရဲ့ပေါင်းတော့ခွန်ရဲ့3ညရဲ့ပေါင်းတော့ကျွန်တော်တို့3ညလေးရရှိပါတယ်ဟုတ်ပြီနော်ဒါဆိုရင်ဒီမှာရှေ့မှာဆက်ပေါင်းမယ်6ရဲ့8ရဲ့ပေါင်းတော့ကျွန်တော်တို့4လေးရရှိပါတယ်4ရဲ့ကျွန်တော်တို့9ရဲ့ပေါင်းတော့ကျွန်တော်တို့အမေရိကန်တော့ကျွန်တော်4ရဲ့9ရဲ့ပေါင်းလို့ရှိရင်73ရရှိတယ်ဒါပေမဲ့8ရကနန်းမြူနောက်ကနန်းကြီးမှာဖြစ်တဲ့အတွက်ကျွန်တော်တို့3မယ်ရရှိပါတယ်ပေါ့နော်အစောကြီးတော့မှကျွန်တော်ဒီမှာကျွန်တော်4ရဲ့3ရဲ့ပေါင်းတော့ခွန်ရဲ့3ရဲ့ပေါင်းတော့ကျွန်တော်ခွန်ရရှိရပေါ့နော်ကျွန်တော်ကနန်းတွက်တာနည်းနည်းလွယ်တာဒါဆိုကျွန်တော်ဒီမှာညနေကနန်းနဲ့ဆက်သွားအောင်ညနေပိုင်းမှာဆိုရင်လည်းကျွန်တော်တို့8ရဲ့3ညရဲ့ပေါင်းတော့8 8ရဲ့4ရဲ့ပေါင်းတော့12ရတယ်ဒါပေမဲ့ကျွန်တော်နောက်ကကနဘယ်ယူမှာဖြစ်တဲ့အတွက်ညှက်ယူမယ်ဟုတ်ပြီနော်ဒီမှာဆက်ပါမယ်ကျွန်တော်9ရဲ့8ရဲ့ပေါင်းတော့ခွန်လို့ရရှိပါတယ်နော်အဲဒီကခွန်လေးရဲ့ဟောဒီမှာ
98ပေါ့နော်မန္တလေးကစက်ခွန်မှာနော်ဒါပေမဲ့ကျွန်တော်နောက်ကကနက်လုံးမှာယူမယ်စက်ခွန်ဒါပေမဲ့စက်ခွန်မှာထားပါစက်ခွန်ရကျွန်တော်ဒီမှာ2ပေါ့နော်19 19ဆိုရင်မဲ့ကျွန်တော်တို့ရှေ့ကကနက်လုံးမယူဖြစ်တဲ့အတွက်နောက်ကကနက်6လေးပဲယူလိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်ရရှိတဲ့ကနက်2လုံးကဘာဖြစ်မလဲ3ခွန်လေးရကျွန်တော်တို့ဘာရရှိလဲ6နှစ်လေးရရှိတယ်ဟုတ်တယ်နော်ဒါဆိုရင်ပေါင်းရတဲ့ကနက်ကျွန်တော်3ခွန်ရ6နှစ်ရရှိတယ်အဓိကကနက်လေး2လုံးလည်းကျွန်တော်ပြန်ပေါင်းပြရမယ်3ရခွန်ရပေါင်းတော့ကျွန်တော်တို့ဘာရရှိလဲ3ရပါတဲ့9ရ2ရပေါင်းတော့ဘာရရှိလဲ7ပါတဲ့ဗျာနော်ဒါဆိုလို့ရှိရင်ကျွန်တော်တို့က3ရရကျွန်တော်တို့7လေးရအဓိကကနက်နှစ်ခုရတယ်ဒါဆိုလို့ရှိရင်အလွယ်လေးပဲဒီ3ရနဲ့7နဲ့ဖြစ်စဉ်ကနက်လေးကိုကျွန်တော်ထိုးပြရမယ်ဗျာဥပမာကျွန်တော်1ဖြစ်စဉ်ရကနက်ဆိုရင်ကျွန်တော်တို့ဥပမာအမ်7နှစ်ဟုတ်ပြီနော်ပြီးလို့ရှိရင်3ည3ညနော်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်တို့အပူကဏ္ဍပေါ့နော်အပူကဏ္ဍလေးပါလာတယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ3ညဖြစ်စေတဲ့ကဏ္ဍပါရှိသေးတော့ကျွန်တော်3ခွန်ပေါ့နော်ဟုတ်ပြီဒီလိုကဏ္ဍလေးပါပဲဒီလိုကဏ္ဍလေးဆိုတာကျွန်တော်တို့ဒီဘာမှလည်းခက်ခဲကျွန်တော်စဉ်းစားကြမလို့ကိုယ့်အကူဒါတွက်လို့ရတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီကဏ္ဍတော့ကျွန်တော်နည်းနည်းဆိုးရနည်းကြည့်တော့ဒါဆိုပြစ်တစ်ဖြစ်စေတဲ့ကဏ္ဍဆိုရင်ကြည့်အောင်တစ်ဖြစ်စေတဲ့ကဏ္ဍဆိုရင်ရှင်ပါရှိခဲ့တဲ့6နှစ်ပေါ့နော်6နှစ်တစ်ဖြစ်စေတဲ့ကဏ္ဍပြီးလို့ရှိရင်ပြီးရင်38ဟုတ်ပြီနော်38ဆိုတော့တစ်ဖြစ်စေတဲ့ကဏ္ဍမျိုးဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်ဘာကဏ္ဍရှိသေးတော့38ဖြစ်စေတဲ့ကဏ္ဍပြီးလို့ရှိရင်ခွန်ရဲ့4ရဲ့ပေါင်းရင်လည်း1ဖြစ်တယ်ဟုတ်ပြီနော်အဲ့လိုကဏ္ဍလေးကိုကျွန်တော်တို့ကဒီယူပြီးတော့ပေါင်းကြည့်လိုက်ဥပမာနှလုံးပေါင်းကြည့်ရ1ဖြစ်တယ်နှလုံးပေါင်းကြည့်ရ3ညာဖြစ်တယ်ဆိုဒါဆိုအဲ့ကဏ္ဍကိုယူပြီးထိုးလိုက်ရဟုတ်ပြီနော်ဘာမှမခက်ဘူးနော်ဒါဆိုကျွန်တော်ဒီမှာနောက်ကဏ္ဍတစ်လုံးထပ်ဖြစ်စေတဲ့ကဏ္ဍရှိသေးလားကျွန်တော်ထပ်စဉ်းစားမယ်ဆိုရင်ဒီ65ပေါ့နော်65ဒါဆိုတော့1ဖြစ်တယ်အဲ့လိုလိုလေးကျွန်တော်ကဏ္ဍကိုယူပြီးတော့ဟိုဒီတွက်ရုံပဲဒါဆိုဘာမှမခက်ဘူးပေါ့နော်ပြောရမယ်ဆိုဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဒါ trust ဒါ tweet ဟိုဟာထိုးပြရမယ်ကဏ္ဍလေးပေါ့နော်ဒါဆိုလို့ရှိရင်အဲ့ဒီကကဏ္ဍလေးကထိုးတဲ့ကဏ္ဍလေးထဲမှာကျွန်တော်နောက်ရက်မှာဘာပေါက်သွားလဲဆိုတော့ကျွန်တော်တစ်ချက်ကြည့်ကြအောင်နောက်ရက်မှာဆိုတော့ကျွန်တော်ဒီနောက်ရက်ဆိုတာကကျွန်တော်ဒီအခုတွက်တဲ့နေကနေပြီးတော့နောက်ရက်အတွက်ပေါ့နော်ဒီရက်တွက်ခဲ့တာကကျွန်တော်12ရက်နေ့ကယူတွက်ခဲ့တာဆိုတော့73ရက်နေ့ကထွက်တာဘာကြည့်လဲကြည့်ဘာထွက်လဲကြည့်ရအောင်ဟောဒီမှာ73ရက်နေ့မှာဆိုရင်တော့ကျွန်တော်တို့ခွန်လေးရှိမယ်88ရှိမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ခွန်လေးနဲ့88ကိုကျွန်တော်ကဒီကဏ္ဍလေးမှာကျွန်တော်ရေးလိုက်မယ်နော်နောက်ဆုံးတော့ခွန်လေးနဲ့88နဲ့ထွက်ခဲ့တာပေါ့နော်ခွန်လေး88ခွန်လေးကတော့မနက်ပိုင်းမှာထွက်တယ်88ကတော့ညနေပိုင်းမှာထွက်ခဲ့တဲ့ကဏ္ဍပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာအဲ့ဒီကနှက်လုံးလေးကကျွန်တော်ထွက်စင်လေးပါလာကြည့်အောင်ဗျာထွက်စင်လေးပါလာကြည့်အောင်ဆိုတော့ဟောဒီမှာကျွန်တော်တို့ဒါပေမဲ့ကျွန်တော်8နှစ်တော့ပါခဲ့ဒါပေမဲ့အပူကဏ္ဍဆိုတော့ကျွန်တော်ဒီမှာအပူကဏ္ဍကတော့ကျွန်တော်ဒီမှာ3ည3ညနေပဲတိုက်ခဲ့တာဖြစ်တဲ့ဒီမနက်ခင်းပိုင်းမှာတော့ကျွန်တော်တို့မအောင်မြင်ခဲ့ဘူးဗျာနော်ခွန်လေးကတော့ကျွန်တော်ညနေခင်းပိုင်းမှာထွက်ခဲ့တဲ့ကဏ္ဍဖြစ်တဲ့အတွက်ဒီမှာပေါင်းချင်း1လေးတွေကနေဟောဒီမှာခွန်လေးလေးကတော့ဟောဒီမှာကျွန်တော်တို့ဆင်းပေးခဲ့တယ်ဗျာနော်ဒါဆိုလို့ရှိရင်ကျွန်တော်တို့အတွက်ခွန်လေးရဲ့1ဖြစ်စေတဲ့ကဏ္ဍခွန်ရဲ့4ရဲ့ပေါင်းတော့1ရတယ်အဲ့ဒီက1ဖြစ်စေတဲ့ကဏ္ဍဟောဒီမှာခွန်လေးဆိုပြီးဆင်းပေးခဲ့တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့တကြိမ်အောင်မြင်တယ်လို့ပြောရမှာပေါ့နော်ဒါဆိုလို့ရှိရင်တေချာဘောက်ကတော့ဒီ20နဲ့ဆိုရင်တော့မနက်ဖြစ်ဖြစ်ညနေဖြစ်ဖြစ်တကြိမ်ဖြစ်ဖြစ်အမြဲတမ်းတော့တကြိမ်အောင်မြင်ဖို့ကတော့အရန်နီးဆက်တယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကလည်းကျွန်တော်73ရက်နေ့အတွက်တွက်ထားဆိုတော့ဒီ73ရက်နေ့ကကဏ္ဍကိုကျွန်တော်ဒီမှာမော်ဒန်အင်တာနက်ပေါ့နော်မော်ဒန်အင်တာနက်မော်ဒန်မှာကျွန်တော်တို့73ရက်နေ့ကကျွန်တော်တို့ယူခဲ့တဲ့ကဏ္ဍလေးကိုကျွန်တော်ဒီမှာရေးနော်ပြီးလို့ရှိရင်မနက်ခင်းပိုင်းညနေခင်းပိုင်းတို့ရေးမနက်ခင်းပိုင်းဆိုလည်းကျွန်တော်ဆောင်းလာလို့ပဲယူပြီးတော့ရေးအောင်မယ်ညနေခင်းပိုင်းဆိုတော့ဒီမှာယူပြီးတော့ရေးအောင်အဲ့လိုရေးရေးပြီးလို့ရှိရင်ကျွန်တော်တွေးထွက်စင်ဆိုတော့မနေ့က73ရက်နေ့ထွက်ခဲ့တဲ့ကဏ္ဍလေးဒီမှာရေးရှိပြီလို့ရှိရင်ဆက်လာလို့ပဲကျွန်တော်ပြန်ပေါင်းပေါင်းပြီလို့ရှိရင်အဲ့ဒီကပေါင်းတဲ့ဥမာကဏ္ဍတစ်လုံးပဲထွက်လာလိမ့်မယ်ပေါင်းလို့ရှိရင်နောက်ဆုံးတစ်လုံးပဲကျန်မှာဖြစ်တဲ့တည်းဥမာ2ဆိုရင်လည်းကျွန်တော်2ဖြစ်စေတဲ့ကဏ္ဍဥမာ3 2နော်8 4အဲ့ဒီလိုကဏ္ဍလေးကျွန်တော်ပြန်ပြီးတော့ထုတ်ရုံပဲနော်ဘာမှမခက်ဘူးဒါဆိုလို့ရှိရင်ဒီကဏ္ဍနဲ့တိုင်တာကျွန်တော်တို့ဟိုတွက်သွားမယ်ဆိုလို့ရှိရင်မနက်ဖြစ်ပြီးညနေတစ်ချိန်ဖြစ်ပြီးအမြဲတမ်းတော့ကျွန်တော်တို့တစ်ချိန်ပေါက်ဖို့ကတော့ချိန်တည်ဖြစ်တယ်ပေါ့နော်အဲ့တော့ဒီ20လေးနဲ့ဆိုမိတ်ဆွေတို့ပို့ပြီးအဆင်ပြေလို့ကျွန်တော်ထင်လို့ဒီ20လေးကိုလည်းမိတ်ဆွေတို့တည်အောင်ပို့ပြီးတော့လာပြီးချပြပေးတာအဲ့တော့ဒီ20လေးတွက်မယ်ဆိုရင်တွက်လိုက်ရတယ်ကျွန်တော်အရင်မှရှေ့မှာချပြပေးကဏ္ဍလေးအတိုင်းပဲတွက်ချင်းလဲရတယ်ပေါ့နော်ဒါတော့မိတ်ဆွေတို့အတွက်အနည်းဆုံးကဏ္ဍကိုကျွန်တော်ယူတွက်ပြရတာရှေ့ကကဏ္ဍနောက်ကကဏ္ဍယူတွက်ပြနေလဲပို့ပြီးတော့ဒီကဏ္ဍပြီးလို့ရှေ့ကပဲဖတ်တင်သွားလိမ့်မယ်အဲ့တော့ယူတွက်မပြတော့ဘူး20ရဲ့လွဲတာဖြစ်တဲ့အတွက်မိတ်ဆွေတို့ကိုဒီလောက်နဲ့ပဲကျွန်တော်ကတော့ဟိုတွက်ပြလိုက်တယ်ပေါ့နော်ကြဒါဆိုရင်ကျွန်တော်တွက်ပြခဲ့တာကဒီနေ့ပဲ12ရက်နေ့ကကဏ္ဍကိုယူပြီးတော့ကျွန်တော်73ရက်နေ့ကဟိုထွက်စင်ကိုတွက်ပြပေးခဲ့တယ်ဒါဆိုလို့ရှိရင်မနက်ဖြန်ဒီရက်14ရက်နေ့ဖြစ်တဲ့အတွက်14ရက်နေ့ထွက်စင်ကိုတွက်ချင်လို့ရှိရင်မနေ့ကကျွန်တော်စသုံးကနေ့ကထွက်ခဲ့တဲ့ modern internet ညနေမနက်ကိုယူပြီးတော့တွက်ရုံပဲကဲဒါဆိုရင်တော့ကျွန်တော်ဗီဒီယိုလေးကိုအဆုံးသတ်ပါတော့မယ်အဲကျွန်တော်ဒီဗီဒီယိုကြည့်ပြီးတော့မိတ်ဆွေတို့ကနားမလည်ဘူးဆိုရင်လည်း comment မှာမေးလို့ရပါတယ်နော်
အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့မိတ်ဆွေတို့အတွက်အကျိုးထူးတစ်စုံစရာဖြစ်ခဲ့လို့ရှိရင်တော့ channel ကို subscribe နိုင်မယ်ပြီးလို့ရှိရင်လက်မပီလီနဲ့တယောက်တစ်ချက်ကျွန်တော်ရဲ့ဗီဒီယိုနှိပ်ပါမယ် comment မှာလည်းတယောက်တစ်ချက်အောင်မြင်ပါစေ okay လို့တယောက်တစ်ချက်မှတ်ပေးခဲ့လို့ရပါတယ်ဗျာကျေးဇူးတို့ပါလေကျွန်တော်နောက်ထပ်ဗီဒီယိုလေးလည်းအားလုံးအတွက်တင်ဆက်ပေးသွားပါမယ်ပတ်ပိုင်းမှာ